All women like your channel, but you know, a channel, and generally to Sulea Barra. I didn't my solution let you know P2 at the drink on a Mia Mia Jarabono. I saw a video little magic came up at Mauson in it. I didn't know so much drink on lady, which you know, I use some Pilbiame, a Pilushin Tonsa and Tamma, not so much in order to do video fango, Chijayamono. I saw Tomoson drink on a ballet solution, no. A Sinkumio Goody, Sikons, you got Pian Vima Matin and they will look, you know, Tishia Barra. A Dapon Yabi, what that Champo Goody, Sikons, he pegga, a thin Zutella, look, you know, Tishia, a Kuchima. ဆိုရှင်တော့အဲ့တက်လာတဲ့ဒီစခွေးတွေကိုတော်လိုင်းရေးပေါ်တွေကပြန်ရင်မတက်ခရရမှာဆိုလို့ရှင်တော့အထင်အားကြီးမှခွေးပြေးဝက်ပြေးပြေးသွားကြပြီလို့ကျွန်တော်သိရှိရပါတယ်ဗောနော်အပြီးလို့ရှင်တဲ့တော်လိုင်းရေးပေါ်တရားကဘယ်လိုပြောထားလဲဆိုလို့ရှင်တော့ဇွတ်ကိုထိုးကြီးမှစင်းလာတာရေစကန်နာအထီတော့အတူလာတဲ့ဓာတ်ပုံရက်ပြီးအပြန်ပြေးတက်သွားတာပြွေပြစ်ပြီးသူတို့ဖက်ကလည်းတော်တော်ကြားတယ်လို့တော်လိုင်
ခုစစ်ခွေးတွေကတော့တော်လေးကိုအသေးခံနေကြတယ်ဗောနော်ဒါပထမဦးဆုံးတရင်ကောင်းပဲဖြစ်ပါတယ်ဟုတ်ပြီဒါဆိုရှင်နော်တရင်နော်တရင်ကောင်းကဘာလဲဆိုလို့ရှိရင်တော့အရေချို့ဟောင်းပိုချို့ကြီးဇွေဝမ်းမြင့်ကိုတာဝန်မကြည်ပွင့်မှုအမိမနာခံမှုများဖြင့်မင်းအွန်လိုင်းကဖန်ဆီးထားတယ်လို့ကျွန်တော်သိရှိရပါတယ်ဗောနော်ဆိုတော့အခုချိန်မှာဆိုလို့ရှိရင်သူတို့အချင်းချင်းလဲဖန်နေကြပြီအတော်လေးကိုတက်ပြက်နေပြီဗောနော်ဟုတ်ပြီတော့ဆိုလို့ရှိရင်နော်တရင်အနော်တရင်ကောင်းကတော်လိုင်းရေးဖို့များဤတရင်များကိုစုံစမ်းချင်းချောက်နေတော့ဖြူးမြို့နေမှာရေတူးတက်ကြလင်းလင်းဘီယာတောက်နေစဉ်ပြစ်ခတ်ခံရပြီမတာပေါ်တော့လို့ကျွန်တော်သိရှိရပါတယ်ဗောနော်အခုဆိုလို့ရှိရင်မတာပေါ်တော့ပြီစုံစမ်းချင်းနဲ့ဆိုလို့ရှိရင်ငရေပြီမှာပဲတော်ပြီးမှစုံစမ်းလို့ရတော့မှာနော်အဟောပြဒဆိုချင်ရောတရင်အနောက်တရင်ကောင်းကရှမ်းတောင်ဆန်ကားနေတိုက်ပွဲမှာဆိုလို့ရှိရင်တော့စစ်ကောင်စီနဲ့ပြည်သူအစေဦးကြော်တေးဆုံးပြီးအသုံးဦးအရှင်ဖန်စီရမင်ထားရလို့ကျွန်တော်သိရှိရပါတယ်ဗျနော်ဒါလည်းတရင်ကောင်းပဲဖြစ်ပါတယ်အဟောပြဒဆိုချင်ရောတရင်အနောက်တရင်ကောင်းက KIA ဦးဆောင်တဲ့တော်လိုင်းရဲ့တပ်တွေမန္တလေးတန်းထက်ဆက်လက်ထိုးစစ်ဆင်နေတယ်လို့ကျွန်တော်သိရှိရပါတယ်ပြီးလို့ရှိရင်တကောင်းနင်ကေစစ်ရုံအနီးမှာအင်းနဲ့ရွာတာဝတန်ကုန်းကိုတင်ပိုက်ပြီးစစ်အုပ်စုကလေကြောင်းနဲ့ပုံကျေးနေတယ်လို့ကျွန်တော်သိရှိရပါတယ်ဗျနော်ဆာခုအချင်းနေမှာဆိုလို့ရှိရင်မန္တလေးတန်းမှာဆိုလို့ရှိရင်တော့မတရားနေနဲ့စင်ကူးနေဖက်ကနဲ့မန္တလေး PDF နဲ့ DNLA ကဝင်လာတယ်ပြီးလို့ရှိရင်တကောင်းနေဖက်ကနဲ့လည်း KNA ကဆင်းလာပြီးဆိုတော့တော်လေးကိုပွေးကတော့လာလာတော့မယ့်အနေအထားရှိနေတယ်ဗျနော်ဟုတ်ပြီတော့ဆိုလို့ရှိရင်နော်တရင်နော်တရင်ကောင်းကစင်ကူးမြို့တင်တက်ပွေးမှာဆိုလို့ရှိရင်တော့ဒုဘုံမှုကြီးအောင်မင်းကိုစင်ကူးမြို့အုတ်ချိုးရဲ့အဖွဲ့ဝန်ဘူမူအောင်ကျော်စင်ဘူကြီးထက်ကျော်ဘူကြီးထေးလင်းကျော်ဘူကြီးအေးကိုဘူကြီးထွန်းနံရေမှုစေသိမ်းမောင်နဲ့အတူရေမှုကျော်မြင့်ဦးတို့ကို73ပန်းအဖြစ်ဖန်ဆီးကြရှိထားလို့ကျွန်တော်သိရှိရပါတယ်ဗောနော်ပြီးလို့ရှိရင်73ပန်းတရာကျော်ကိုနိုင်ငံတကာ73ပန်းဥပဒေအရလူကုန်တိတ်ခါနဲ့အငင်းထင်းထင်းထားလို့ကျွန်တော်သိရှိရပါတယ်ဗောနော်ဆိုတော့ဖန်ဆီးရမင်းထားတဲ့3ပန်းရဲ့ဗီဒီယိုဖန်လက်ထပ်ပေါ်လာပြီအဲ့ဒါဗီဒီယိုဖန်ထဲမှာဆိုလို့ရှိရင်စင်ကူးမျိုးနေမှာရှိတဲ့ကြေးရွာတွေကိုဘသူတွေကဒီမင်းရှုဖို့အမင်းပေးထားလဲပြီးလို့ရှိရင်လည်းအပြင်းပြပြည်သူတွေကိုတက်ပြဖို့အတွက်ကိုဘသူတွေကအမြင့်ပေးထားလဲဆိုလို့စာကိုလည်းသူတို့ပြောပြပေးထားပါတယ်ဗောနော်အဲ့ဒီဗီဒီယိုဆန်ကိုလည်းကျွန်တော်လည်းအတူတူနောက်ဆုံးမှကြည့်ကြရအောင်ဗောနော်ဟုတ်ပြီတော့ဆိုလို့ရှိရင်နော်တရင်နော်တရင်ကောင်းကဖြူးမြို့နေတွင်စစ်တပ်သက်ဆွေးထားသောနေရာ၅ခုကိုဒရုန်းအဖြစ်ပုံကျေတက်ခတ်မှုမှာဆိုလို့ရှိရင်တော့စစ်သားဖက်က၃ဦးမတာပေါ်တော့ရလို့ကျွန်တော်သိရှိရပါတယ်ဗောနော်ဟုတ်ပြီတော့ဆိုလို့ရှိရင်ဒီဟာလေးတွေကပထမဦးဆုံးအနေနဲ့ဒီနေ့နောက်ဆုံးရတရင်ကောင်းလေးတွေကိုကျွန်တော်အရင်ဆုံးပြောပြပေးတော့တာပဲဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဗီဒီယိုဆန်ကိုတစ်ချက်ပြန်မှကြည့်ကြအောင်ဗောနော်ဆိုတော့ပထမဦးဆုံးအနေနဲ့ကျွန်တော်ကြည့်ရမယ့်ဗီဒီယိုကစင်ကူးမြို့နေမှာဖန်ဆီးရမင်းထားတဲ့စစ်သုံးပန်းရဲ့အင်တာဗျူးအစီအစဉ်လေးကိုအတူတူနားထောင်ကြအောင်မနော်အတန်ကတော့တိမမကြည့်ဘူးဗောနော်အဲ့တကြောင့်မလို့အဲ့မှာစာတန်းထိုးပေးထားတယ်ဆိုတော့အဲ့စာတန်းကိုလည်းတေချာလေးကြည့်ကြမယ်ဗောနော်အွန်ချိုစင်哦,你那是哪個?你那是哪個?哦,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 你那是哪個?哦
तो पड़ा मचा दी बोले चाहे ये बनी सके जाए
ချက်ကဆုံးဆံရအောင်ဒုနဲ့ပေါ်လေအမြင်လို့ပြအောင်ပေါင်းဆုံးကြတော့ကျွန်တော်ကျွန်တော်မှဒီတော့ဘယ်လိုတို့ပြပုံရောက်လို့ခါမခွန်ရတော့တဲမှုတောင်းတော့ပါရှင်မှုမျိုးရောက်တော့ဒီ၅ချက်ရဲ့တပတ်လောက်ရှိပါတယ်ပြင်လေရေးစခန်းကြတော့ကျွန်တော်တို့ဒီလိုကိုတော့ပြီးတော့စီစဉ်တောင်းတယ်နောက်ဆောင်ခိုင်းတာဖြစ်ပါတယ်အဲရှင်မှုမျိုးတိုက်ပွဲမှာကျွန်တော်ကလူမျိုးတောင်းဆန်းဆောင်ပြီးတော့ပေါ့ပေါ့ဆောတော့ဆုံးပါပြရတော့အဲ့ဒါပြောင်းလို့ပြည့်ရတဲ့ဒီတော့ရှိတာဟာဟိုတက်ပါတော့ဟိုအမနစ်စီကလေးကြီးတက်တော့ဒါပေမဲ့ကျွန်တော်စေကူးလို့လည်းစီရောင်းတို့ရေးပွဲမှာပုံဝင်တွေပြပြပြီးတော့ဆန်းဆောင်ပါတယ်ဒီကတောင်းဆန်းဆောင်လို့လေဘက်ဟိုလေဘက်အုပ်ချုပ်ရေးတောင်းလို့ဆန်းဆောင်ပြရတယ်ဒါကျွန်တော်တို့ဒီပဲလေးစီကကြောက်ပြီးရစီမှာခွန်ရပုံနဲ့ခွန်ရရှိတဲ့နေရင်ကစီကူလိုက်ရတယ်စီကူလိုက်ရပြီးတော့ကျွန်တော်တို့စီကူမျိုးနဲ့စီကူမျိုးနဲ့ဟိုရန်တိုက်လိုက်တဲ့အချိန်မှာပြီးတော့ကျွန်တော်စီကူနဲ့တိုက်ခတ်ခံတဲ့အချိန်မှာဟိုကောက်ဖို့အတွက်ပြေစီဆောင်ရွက်လာရေးဆောင်ရွက်ခဲ့ပါတယ်အဲ့ဒီမှာစီကူမျိုးနဲ့ဟိုဒါနေ့ရက်တိုက်ခတ်ပြီးတဲ့အချိန်မှာကျွန်တော်တို့ဒီအေရမီကိုဖြတ်ပြီးတော့ကျွန်တော်ဆုတ်ပါတဲ့အချိန်မှာပဲအဲ့ဒီကပဲရင်တွေ့ပြီးတော့ညတွေ့ရခြင်းဖြစ်ပါတယ်အဒီတွေ့တဲ့အချိန်မှာလည်းကျွန်တော်တို့ဟိုအဖွဲ့ကြီးကိုဟိုရိုင်းနေတာလေအဲရိုင်းနေတာမျိုးအနေဆုံးလို့ပြတာမျိုးတော့မရှိပါဘူးလူလူပုံတစ်ခါနဲ့ညီလူသားဆက်တော်ပဲဆက်ဆံပြီးပါတယ်တန်ရတယ်မျိုးလေးဈေးကူတာချင်းဆောင်ရွက်ပြီးပါတယ်ခုရှိတော်ကြာဟိုဟိုမတ်လောက်သာလူမျိုးစိတ်တွေဆိုတော့ပြုတ်လူတွေရတယ်အဲတော့ဒီပုံလာရှိဟုတ်တယ်ဒီမှာပေါ်လာဥပဒေနဲ့ပြန်ပါလို့လည်းလုပ်တာတွေပါလေကြီးအောင်ရှိတယ်ဆိုတော့ကြီးအောင်ရှိအောင်လုပ်ရအောင်အများကြီးရှိဟုတ်ကဲ့ကျွန်တော်စီရင်ဆံမတဲ့လင်းစင်တာမျိုးတွေဒီကနေ့လုပ်တာတွေအများကြီးရှိဟိုဘက်ဒီလိုရောင်းလို့ပဲပါလို့စစ်တပ်ကဓာတ်စုတွေတက်တော်နေတာအများကြီးဒီလိုဖြစ်စရာအဆိုးဆုံးပဲဘာလို့ဆိုရလဲတော့ကြည့်လိုက်ကျွန်တော်တို့တာဝန်ရှိစီရင်လို့ရှိနေသေးတယ်ဟုတ်တယ်ဒီသာကြီးကတိတ်တိတ်မစိုးဟုတ်တယ်သူဆောင်နေစတာကျွန်တော်လည်းစစ်ပါတိုက်ကြမယ်ယူရပြန်လည်းခံရမယ်ဟုတ်တယ်မလားဒါကြောင့်တန်းသိခံအဲ့ဒါကပြန်ပြီးရှိပါမယ်။မဆိုင်တာလေးဒီလိုတက်မြင်ရအောင်နော်။အဲ့လိုမျိုးပုံစံတွေဒီကောင်လေးအများကြီးလုပ်တယ်။ဘယ်ပြီးတော့မကျင်ဘူးခုဆိုရင်လည်းသူတို့ဒီကဘာမလုပ်ဘူးလားဆိုကျွန်တော်တို့လူရင်းသိတာ။ဘဝပြည်ဝင်ရအောင်လို့တော့။တွေးတင်ရတော့တက်ရှင်နေရတယ်ကအများကြီးပဲ။သူတို့လောက်ပါရဲ့လုပ်ရတဲ့ကတော့ဘဝခွင့်လို့ရတယ်အများကြီးပဲ။အများကြီးပဲ။ဆိုတော့လည်းလည်းမကြည့်တော့ဆိုတော့ရဲ့အဲ့လိုမျိုးဒီဒီလူစစ်တွေနဲ့ပတ်သက်ပြီးတော့ဘဝလွတ်ထားလို့မများဘူးဆိုတော့ပြောနေ။ခုနကတင်းပြောပါလိမ့်မယ်။စစ်ကောင်စီဖွဲ့လုံးဝပြီးသူမထောက်ခင်ရခြင်းအဓိကအကြောင်းရင်းကမြန်မာပြည်ထောင်စုဒီလူစစ်တွေကစစ်ရဆုံးမှုကိုတင်းတင်းချိုးဖောက်ကြတော့အဓိကကွန်မန်ဒါပေါ်မှာလာပြီးတော့မှအဓိကဆက်ကဆက်ပုတ်စုတစ်ခုလုံးမုန်းခံရတယ်။အခုကကျွန်တော်မင်းစာတို့ရှိတယ်။အဲ့လိုဖြေပြီးတော့အဲဒါကတော့အကြီးဆုံးတော့ကျွန်တော်ကအကြီးဆုံးပို့နေတယ်ပြောရတယ်။ဆောင်းလေးပို့။အခုအမေပို့နေပြီ။ကျွန်တော်သိချင်တာဒီရွာတွေကိုကာစီရလို့ဝင်ရတဲ့အခါမှာအင်းယူမိရှုခဲ့ဆိုတော့အဲ့ဒီကွန်မန်ကိုဘယ်လိုပေးရလဲ။အဲ့ဒီပြီးရောအဲ့တော့ဘာကတော့သက်ဆိုင်ကတိုင်းလိုက်တန်းဦးရတယ်ဆိုင်ရတဲ့ပြပါတယ်နော်။အဲ့တော့ဒီဆိုရတယ်အဲ့လိုတိုင်းသက်ဆိုင်ကတိုင်းလိုက်အဲ့လိုရဲ့ပုံမှန်ပြီးရောပုံမှန်ပြီးပါတယ်။ကိုလို့စီခရရဲ့အဲ့ကွန်မန်ရပါလား။မိရှုဖို့ဆိုရဲကွန်မန်ကိုကိုကအဲ့လိုကွန်မန်မရဘဲနဲ့ရှုရတာ။ဒါမှမဟုတ်ကိုတော့အဲ့ဒီကွန်မန်ရထားပြီးသားမျိုးရှုရတာ။ဆိုတော့ကျွန်တော်ကြောက်တော့အဲ့လိုပြောရုံဆိုတော့တော့ဒီပါကြောက်ချောက်လဲဆိုတော့အဲ့လိုလိုလေးအားလို့ပြောပါတယ်။ဒါမျိုးသူ့ပေါ့ပြောရအောင်အဲ့လိုအဲ့ဒီဘောမျိုးရဆက်ရောက်ပါတော့ကျွန်တော်ကဘုံကောင်လည်းသူ့ကဘုံဒီလိုနဲ့ကြောက်အဘုံကြောက်တယ်အောင်လုပ်ကြတာသူရေးတလိုက်ကပြာမရှိတော့အဲ့လိုမျိုးသူတားနာပြီးတော့ရက်စိတ်လာကျွန်တော်လည်းဒီသူ့ကောင်လေးလည်းကျွန်တော်လည်းဒီသူ့ကောင်လေးဟုတ်လို့ဒီသူ့ကောင်လေးဆိုတော့ခေါင်းနေရည်ရည်တော့ကျွန်တော်ဆောင်ရက်နေတယ်ဒီရှိရှိဒီဆောင်လေးပြည်သူကိုသိမ်းပေးတာလည်းဆိုရင်ကျိုးသားလို့ဘုလို့ကျွန်တော်တို့ကျတော့ဒီမှာပြည်သူတွေကအော်ရရကျိုးသားလို့ဆောင်လို့ဘာလို့မကြည့်ရအောင်တော့တက်တယ်ဆိုတာကဒေသတိုင်းရောဘယ်သိရလို့ဆောင်တယ်သိတယ်ဒီပြည်သူတွေကဘာလို့မကြည့်ရအောင်ပြီးတော့ခံရတာပြည်သူတွေကြည့်တယ်ဘာလဲလူသားဆက်ပြီးတော့ကျွန်တော်ဘယ်လိုဆက်ဆံရလဲဆိုဆောင်လေးသုံးပြီလားဘုလို့ကျွန်တော်တို့လူသားဆက်ဆံတယ်ကျွန်တော်ပြည်သူတွေပုံမှန်လေးဒီသက်သက်ဆက်နေရဲ့လုံးဝလုံးဝလူသားဆက်ဆံရလို့ရတယ်ဘယ်လိုမျိုးလူပတ်အဲ့ဒါမျိုးကိုလည်းနေစမှာကျွန်တော်ကတော့ပြောတယ်ဒီမိရှုတဲ့ပုံပေါ့မိရှုတဲ့ပြီးကျွန်တော်ရွာရည်နေမရှင်းရောက်တဲ့ခါကျွန်တော်ဒီမှာဖွင့်ထားမဟုတ်ဘူးတကယ်လည်းဖွင့်ထားတာမဟုတ်တဲ့ဒီ
ဲ့စစ်သားတွေကျွန်တော်ရဲသားနေစစ်သားတွေကိုယ်ဆိုင်တယ်အဲ့မှာအခုဒီတက်တရားလက်ရဆင်းရင်းတော့ရွာသားတွေဖြစ်တော့ကြည့်ကိုလေးသိကိုမီးရှို့ထားတာတော့သိကိုဆွဲမီးရှို့ထားတာသိအဲ့လိုလုပ်တဲ့ဟာတောင်းတယ်ကိုကြီးစားအဲ့ရောအဲ့လိုမျိုးတနိုင်ငံကြီးပါလို့ထားတာကိုသိတာပေါ်လို့လဲဒါမကောင်းတဲ့အစ်စာကိုသိတာဒါကြောင့်ကြီးကကျွန်တော်ဒီဝါရောက်တဲ့အစွဲအစွဲလာရင်စီးဘုံကလုံးဖြစ်ပြီးမရှိလို့လေအဲ့လိုမကောင်းတာကိုသိတယ်အဲ့တော့ဒီဘုံကြီးနေတယ်ပေါ်လို့မကောင်းတာသိတယ်လေတက်မိတ်ကတော့မလုံးစင်နိုင်ပေါ်လို့ခေတာအဲ့တော့တခြားတက်တွေကိုလည်းကြည့်သေးတယ်ဟုတ်ကျွန်တော်ဆက်ပြီးကြည့်ပြီးဇာတိတနည်းအားတက်ဆွဲအဲ့ဒီရှုပ်ဟုတ်ရင်ဒီကမိုးနေတဲ့ဒါဆိုရှိသေးတယ်။အဲ့ဒီအဖွဲ့တွေကနည်းနည်းလေးရက်တက်စရာရှိတဲ့တက်တော့အတိပြားကုန်အောင်ဘူးကြီးနေဘူးကြီးလို့လည်းဆက်ကဆက်တက်တယ်။ဘူးကြီးဟိုမှာသာပြကြလို့ရတယ်ပြည့်တယ်။ဒါတော့ဟောပါပါပြည့်ပြီ။ဟိုကျွန်တော်ဒီသားစုလူစုကအဲ့ဒီလုံးဖြစ်နေတယ်။အဲ့ဒါတော့ဟောပါဒီသားစုတောင်းကဒီသားစုတွေနည်းနည်းဆိုရင်ဒီလုံးဟောက်ပြီးတော့လေးပြပြပါအဲ့ဒီလိုရှုရတဲ့တော့ဆိုရင်ဒီလိုဆောက်ရစဉ်ရှုပ်စဉ်ရင်ဒီလိုဆက်နေကြတာရှိပါတယ်။ဒီလိုတော့ရှုပ်လိုက်လို့ရှိရင်ဒါ high line ပါပဲ။ဟိုတက်ကြတော့။ဒီတော့သတ်စာ။ဟိုတော့လောရည်မှာသတ်လုံးလို့ထားတဲ့ရှုတော်ထားတယ်ကွာ။ခူမနော်။ရှုတော်တော့အကုန်ရှုပ်ကြပြီမနော်။ဟုတ်နော်။ဘူးနော်။လုံးမစင်။အဲ့လိုမျိုးအကျက်ပတ်နေတဲ့အပေါ်မှာ။နောက်ထပ်ဆက်ပြီးတော့ဒီကရှိရတဲ့တက်တယ်ဖြစ်လာပါဘူး။ဒီကဒီလိုနဲ့ဒီပူပေါင်းပါအောင်လို့ဘူးကြီးနေဆက်မလို့ကိုဆက်ဆက်ပြဿနာဖြစ်နေတယ်ဖြစ်ပြီ။ပေါ်ဒီဒီကျွန်တော်တို့တက်နိုင်ကြများပီလီရဲ့ဘူးဝင်ပေါ့ဒီပါဆိုင်မှုတွေကိုတက်နိုင်ကြတော့ကျွန်တော်တို့တို့ရုပ်ဖြည့်စီရမျိုးမလုပ်သေးဘူးလို့ကျွန်တော်တို့အဲ့လိုလေအဲ့နဲ့အလုံးရပြည်သူအင်အားတာလုံးနဲ့အခုလို PDF တွေကအချက်ဖက်နှိမ့်ဆက်တဲ့ဆက်ကဆက်အုပ်စုမှာမိရတောင်းဝင်ထက်ဆောင်နေတဲ့စကားတွေမလို့စနိုင်တဲ့စကားတွေနေတယ်။ကျွန်တော်တို့ကျွန်တော်ဘက်ကအလင်းဝင်နဲ့တခြားဘူးမြန်မာနိုင်ငံလုံးအနေနဲ့မှာရှိတဲ့ PDF တိုင်းလေးစီအများဆုံးထိဆက်ဖို့ကျွန်တော်ဒီကနေကျွန်တော်တို့တိုက်တွန်းပါတယ်။ကျွန်တော်တို့လုံးစုံပြည်စုံနဲ့ရင်းချမ်းတဲ့ပြည်တွင်းစိတ်လုံးဝမရှိတဲ့နော်စစ်မှန်တဲ့ Federal Democracy ပေါ်ဆောင်ဖို့အားလုံးပူးပေါင်းပါအောင်လုပ်ကြတာဟုတ်ရောနော်ဆိုတော့အခုချိန်မှာဆိုလို့ရှိရင်တော့သူတို့အဖမ်းခံရပြီဆိုလို့ရှိရင်အဲ့လိုမျိုးပဲပြောကြတာဗောနော်တကယ်တမ်းဆိုလို့ရှိရင်တော့သူတို့ကအပြစ်မဲ့ပြည်သူတွေရဲ့နေအိမ်တွေကိုမင်းရှို့တယ်ပြီးလို့ရှိရင်အပြစ်မဲ့ပြည်သူတွေကိုတက်ဖြတ်တယ်တကယ်တမ်းစစ်နဲ့ပြန်ပြောရမယ်ဆိုလို့ရှိရင်တော့သူတို့ကိုဒီလိုမျိုးဖမ်းမိရဆိုလို့ရှိရင်တော့ Geneva Convention ဘာညာမပြောဘဲနဲ့သူတို့လုတ်ခဲ့တဲ့အပြစ်တွေကိုသူတို့ကျွန်တော်တို့ကပြန်ပြီးမှခံစားစီချင်တာဗောနော်ဒါပေမဲ့အပြန်တွေးကြည့်တော့လဲကျွန်တော်တို့ဘက်ကဒီအမှန်တရားအတွက်ကိုကျွန်တော်ကတော်လန်နေတဲ့သူပဲဆိုတော့အဲဘာရေးချက်ဒီစစ်တုံပန်းဥပဒေကိုတော့လိုက်နာဖို့ပြန်ရင်မှလိုအပ်ပြန်တယ်ဗောနော်ဟုတ်ပြီတော့ဆိုရှင်နောက်တစ်ခုနောက်တစ်ခုကပါလဲဆိုလို့ရှိရင်တော့ဘိုးမတော်မျိုးမီဒီဟာခါမျိုးမျိုးမရေစခန်းအဖောက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးမစီနီခံရတဲ့ကိစ္စနဲ့ပတ်သက်ပြီးဘယ်လိုပြောထားလဲဆိုလို့ဆက်ဦးတစ်ချက်ပြန်ရင်မှနားထောင်ကြည့်ရအောင်နော်ဟာခါရေစခန်းဖြစ်စဉ်လေးလည်းပြောပြပါမယ်ဟာခါဟာခါရေစခန်းဖြစ်စဉ်လားအချမ်းမဟုတ်ပါဘူးဒီနေ့ချင်းပြည်နယ်ဒီနေ့ဗောနော်ဒီနေ့မနေ့အစောကြီးဗောချင်းပြည်နယ်မြို့တော်ဟာခါဗောဟာခါရဲ့ရေစခန်းမျိုးရေစခန်းကမျိုးရဲ့မျိုးရဲ့အလေကောင်တွေရေစခန်းတော့မဟုတ်ဘူးဗျာမျိုးရေစခန်းမှာမျိုးလီမှာပဲရှိပါတယ်အဲ့ဒီရေစခန်းကရေစခန်းကိုနော်ရေစခန်းကိုမျိုးထေးမှာပဲရှိတာ CDF ဟာခါပေါ့နော်ချင်းဒေတာကာကွယ်ရေးတပ်ဖွဲ့လို့ခေါ်တဲ့ CDF ဟာခါနဲ့ပူးပေါင်းတပ်ဖွဲ့ဝင်တွေကဒီနေ့မနေ့ပိုင်းမှာအစောကြီးမှာဝင်ရောက်စီးနင်းပြီးတော့ဝင်ရောက်စီးနင်းတဲ့ရေစခန်းဝင်စီးတာဝင်စီးပြီးတော့ချုပ်သား60 62ယောက်ကိုတဲ့ကယ်ထုတ်သွားတယ်ရဲတွေကိုလည်းအဲ့မှာစောင့်နေရဲတွေကိုလည်းအကုန်လုံးတတ်ဖြတ်ခဲ့တယ်တတ်ဖြတ်တတ်ခဲ့တယ်အစောင့်ရဲတွေကိုလည်းအချုပ်ခန်းရဲတွေကိုစောင့်နေရဲတွေလည်းတတ်ပလိုက်တယ်အဲ့မှာစဝင်စီကမှတနက်တည်းလဲတော်တော်လေးပါသွားတယ်လို့သိရတယ်။သူကတော့10 15လောက်ပါတယ်လို့ပြောတယ်။ဒါပေမဲ့အတိအကျကဘူးမှတော့မပြောနိုင်ဘူးပေါ့နော်။သို့တော့တေချာတော့ဒီနေ့မနေ့အစောကြီးမှာဟာခါမြို့ပေါ်ကိုမြို့ပေါ်မှာရှိတဲ့ရဲစခန်းကို CDF ဟာခါအဖွဲ့ပြီးဟိုပြောနေလက်နက်ကင်ပေါ့။ချင်းလက်နက်ကင်အဖွဲ့တွေနဲ့ PDF ပူးပေါင်းအဖွဲ့တွေအကုန်လုံးပူးပေါင်းဖွဲ့တွေပူးပေါင်းပြီးတော့မြို့ပေါ်ရဲစခန်းကိုဝင်စီးတယ်။စီးပြီးတော့အချုပ်သား60နဲ့ကိုခုံသွားတယ်ပေါ့။ဖြစ်စဉ်ဖြစ်သွားတယ်။မနေ့အစောကြီးမနေ့ပိုင်းဖြစ်သွားတယ်မနေ့ပိုင်းလေးမှာမနေ့အစောကြီးဖြစ်သွားတယ်။ဆိုတော့ဒီ62ယောက်ကတော့တို့ဘက်ကတော့ကယ်ထုတ်တာပေါ့နော်တို့ဘက်ကတော့ကယ်ထုတ်တယ်လို့သုံးတာပေါ့ဒီဘက်ကတော့ဒါရှင်းပြ62ယောက်ကိုဟိုဝိုင်းပြီးတော့ဟိုပြန်ပြီးတော့ဝင်းအောင်စီးနှင်းပြီးတော့ခေါ်ဆောင်ခံသွားရတာပေါ့ဒီကြတာတော့ဒီ62ယောက်ကတို့အတွက်တော့အရေးကြီးတဲ့လူတွေဖြစ်နေမယ်လို့ယူဆတယ်ပေါ့နော်အဲ့တော့တို့ကလည်းအရေးကြီးတဲ့လူပါကောင်းပါနေပါမယ့်အဲ့ဒီထဲမှာအဲ့တော့အဲ့ဒီထဲကလူတွေကိုအချုပ်သားတွေရှင်နေဟိုဖန့်ခေါ်ရတဲ့သဘောပေါ့ဆိုတော့
်ပြန်ခေါ်ပါရတော့ဆိုတော့ချင်းပြည်နယ်မြို့တော့ဟာခါကြီးမှာဒီလိုဖြစ်နေသလားလို့တချို့ဟာဟာတလောင်းကြီးဖြစ်နေပြီလားလို့ကျွန်တော်တို့ကဒီလိုဖြစ်မယ်ပြောရင်ကျွန်တော်ကလွန်ခဲ့တဲ့တလလောက်ကလေးကျွန်တော်မပြောဘဲထားတဲ့ကိစ္စတခုရှိတယ်တလနီးပါးလောက်ရမပြောထားတဲ့ကိစ္စတခုရှိတယ်အဲ့ဒါဘာလဲဆိုတော့ချင်းပြည်နယ်မြို့တော့ဟာခါမှာဖြစ်နေတယ်ပြတ်တာချင်းပြည်နယ်မြို့တော့ဟာခါမှာဖြစ်နေတာမြို့တော်မှာတာဝန်ကျတဲ့ချင်းပြည်နယ်မှာတာဝန်ကျတဲ့ညှို့မှုတွေအဲဦးစီးမှုတွေပိုင်းညာရေးဆိုရှိတယ်အဲ့ဒီမှာဟာခါမှာစုပြီးနေကြတယ်တော်တော်များဟာခါကိုသွားစုနေကြတယ်စုနေကြပြီမှာဟာခါမြို့ပေါ်မှာပင်လျင်အစိုးရအဖွဲ့အစည်းအဝေးကိုကျင်းပဖို့အတွက်အစိုးရအဖွဲ့ကျင်းပတဲ့ယုံရှိတဲ့နေရာကိုသူတို့နေတဲ့အိမ်နဲ့ဘယ်တော့မှမဝေးဘူးဗျာပွဲလေးပြန်ကားမောင်းရင်9မိနစ်10မိနစ်ပဲကြာမှာနော်10မိနစ်လောက်ပဲအများဆုံးကြာမယ်ဟာဦးအဲ့ဒီအစိုးရအဖွဲ့အစည်းအဝေးကျင်းပမယ့်ယုံနဲ့ဒီသူတို့ရှိတဲ့အိမ်နဲ့နေရာကားမောင်းရင်10မိနစ်တည်းမပူဘူးအဲ့ဒီလို10မိနစ်တည်းမပူဘူးနော်ဆိုင်ကယ်နဲ့မောင်းကားနဲ့မောင်း10မိနစ်မပူအဲ့လောက်တော့မပူတဲ့နေရာကိုသွားဖို့တခါတရံမှာတဲ့အဲ့ဒီညုံမှုအစဉ်ပုံကိုယ်တွေဦးစီးမှုတွေတကယ်အရေးပါတဲ့ပုံကိုယ်တွေဆိုလို့ရှိရင်လုံးလုံးရဲ့အဆောက်အအုံနဲ့တွားခေါ်ရတယ်ဟာခါမျိုးလုံးလုံးရဲ့အဆောက်အအုံနဲ့တွားခေါ်ရတယ်ကျွန်တော်ပြောကိုကျော်မင်းရဲ့ခင်ဗျားကလည်းဟာခါမျိုးပေါ်ဆိုတာဟာခါမျိုးပေါ်ဆိုတာမျိုးအခွန်ပဲမျိုးပေါ်ပဲကြံတော့တာမျိုးပေါ်ဆိုတာလည်းပွင့်လင်းပြောရရင်တဲ့လုံးကြုံမှုမရှိတော့ဘူးတဲ့ခင်ဗျားအဲ့လိုအစည်းအဝေးတွေမှာအဲ့လိုတော့တွားခေါ်နေရပဲတဲ့အဲ့လိုလားဟုတ်တယ်တဲ့ပြောရရင်တော့တဲ့ပြောရရင်တော့ဟိုချင်းပြည်ထဲမှာရှိတဲ့မျိုးတော်တော်များကတဲ့ပွင့်လင်းပြောရရင်ဟို CDF တွေအကုန်စိတ်ဝင်ထားပြီးသားတဲ့အကုန်စိတ်ဝင်ထားပြီးသားတဲ့တို့ကမလုံသူတို့ကမလုံတာတဲ့မျိုးပြတ်မှဆိုတော့ပြတ်မလုံတာတကယ်ချင်းလည်းငါကအဖွဲ့လေကြတော့သူတည့်မလို့ဘူးသူမျိုးတော့သူစိတ်ဝင်ထားတယ်ဒါပေမဲ့ तू မကြိုက်ချင်လို့မှာပါရှိတဲ့ကိစ္စမှာအများကြီးမလို့နည်းနည်းပဲလို့သူလိုရရင်လို့တယ်မလို့ရမလို့သူလှုပ်ရှားမှုလို့လိုလိုပဲလို့တယ်အရင်ကြမ်းတမ်းမလို့ဘူးအဲ့တော့အဲ့ဒါကြောင့်မလို့သူဟာခါမျိုးမှာတိုက်ပွဲကြီးမှာထိတွေ့တိုက်ပွဲအကြီးကြီးတွေမဖြစ်သေးတာသို့သောဖြစ်လို့ရသလားမင်းဖြစ်လို့ရတယ်တဲ့ဒါမျိုးဖြစ်အောင်မလို့တာပေါ့နော်မလို့တာဘာလို့ဆိုတော့မျိုးပြင်မှာကြောက်တာမကြက်ခင်တော့တက်မှာဆိုလို့ရှိရင်တော့ချင်းပြည်နယ်တော်တော်များကကျွန်တော်တို့ဒီအလုံးအကြီးနဲ့ဝန်တင်းမှာဆိုလို့ရှိရင်တင်းနိုင်မှန်လေးထားတော်မှာရောက်သွားပြီပေါ့နော်အဟုတ်ပြီတော့ဆိုချင်ဒီနေ့ဗီဒီယိုဒီလောက်ပါပဲကျွန်တော်ရဲ့ channel ကိုအမြဲကြည့်ရှုအပ်ပေးကြတဲ့တော်လန်ဗီဒီယိုအားလုံးစိတ်ချမ်းသာခြင်းကိုကြံပါရှိနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးလိုက်ရပါတယ်ပေါ့နော်